မိတ်ဆွေများလုံးပဲမင်္ဂလာပါခင်ဗျာ KGK YouTube Channel လေးကနေပြန်လည်ပြီးတော့ဇူဇူလိုက်ပါတယ်ခင်ဗျာဒီနေ့မှာတော့မိတ်ဆွေတို့ကိုစာရေးဆရာကြီးရောင်မောင်မောင်ရေးသားထားတဲ့ထောင်သက်အတွေ့အကြုံဆိုတဲ့စာအုပ်လေးကိုအပိုင်း7အနေနဲ့တင်ဆက်ပြီးတော့မှာဖြစ်ပါတယ်ခင်ဗျာဟုတ်ကဲ့နားဆင်ခံစားကြည့်ကြပါဦးခင်ဗျာကျင်းတော်မူရန်သက်36နှစ်တခြားအင်းစိန်ဘိုးကျင်းတော်ကြီးကိုဖြစ်ဘလို့လုံးမှမေးမရနိုင်ပါကျေးဇူးတရားလဲကြီးမားလာပါပြီတဲ့ယခုချိန်ဒီ3ချိန်တည်းတည်းရောက်ခဲ့ပြီ1950ခုနှစ်ထောင်မူးတင်တန်းတက်စင်ကတစ်ကြိမ်1950ခုနှစ်မန္တလေးထောင်မှာပြောင်းရွှေ့ရောက်ရှိစဉ်ကတစ်ကြိမ်နောက်ဆုံး1985ခုနှစ်တာယာဝတီထောင်မှာရာထူးတက်ပြီးညွန်ကြားရေးမှုချုပ်ရုံပြောင်းစဉ်ကတစ်ကြိမ်စုစုပေါင်း3ခေါက်တည်တည်းနောက်တစ်ခေါက်ပြန်မရောက်ဘူးလို့မဆိုနိုင်လောက်တဲ့အဖြစ်အငိမ့်စားယူနိုင်ဖြစ်တော့လဲအသက်အပြည့်၃နှစ်နီးပါးလိုသေးတယ်။ထောင်ကြီးသလောက်ပညာလည်းအများကြီးရပါတယ်။ကံမကောင်းအကြောင်းမသိ၍ထောင်ထဲရောက်လာသူများကအင်းစိန်ထောင်ကြီးကိုဘဝတက္ကသိုလ်ဟုတင်စားခေါ်ဝေါ်လေးရှိကြတယ်။စာရေးဆရာကြီးတူကမူတော်ရရိတ်သားဟုဆိုတယ်။အကျဉ်းတော်ဝန်ထမ်းတွေဖို့တော့ထောင်တက္ကသိုလ်ပါသည်။နောက်ဆုံးတစ်ခေါက်ပြောင်းချိန်မှာညွန်ကြားရေးမှုချုပ်ရုံးတွင်တာဝန်ထမ်းဆောင်ရခြင်းဖြစ်၍အင်းစိန်ထောင်နဲ့လုံအောင်ပတ်သက်သို့သောညွန်ကြားရေးမှုချုပ်မှာအင်းစိန်ထောင်ပြည်ဝင်အတွင်းရှိနေသဖြင့်အကျဉ်းထောင်နေမှာပင်နေရတယ်တရားသဘောနဲ့ရှင်ရွေကြည့်မည်ဆိုရင်သတိတံဝေကတကယ်ပင်ရလောက်ပါပြီတဲ့လက1050 1100စာထောင်ပိုင်းစစ်နှင့်ရာထူးတက်ခဲ့သည့်တိုင်အောင်ဟိုးငယ်စဉ်တောင်ကြီးကလေးဘဝဟုဆိုလောက်သည့်ထောင်မှုဘဝနေအိမ်ကလေးမှာနေရတယ်အလုံးဝင်စာထောင်မှုဘဝတုန်းကတော့အကြောင်းမဟုတ်အိမ်အောင်လည်းမစသည်မိခင်မဆိုးမကြီးနဲ့သားမိနှစ်ယောက်တည်းဘလို့နေနေရတယ်ယခုတစ်ချိန်ပြောင်းရောင်းချိန်ကြတော့သားသမီးက6ယောက်တခါတရံအိမ်အောင်ကျသွားသည်သမီးကြီးနဲ့မိသားစုရောက်သည့်အခါမိသုံးယောက်ပင်ရနေပြီဖြစ်ရာအိမ်ကလေးချင်းချင်းကြုံကြုံနဲ့လူတစ်ယောက်စာပင်ခေါင်းမလွတ်တော့အိမ်အောင်ထက်တွင်သားချို့ဝင်းအိတ်ကြရတယ်ယာရုမတက်မီတပားတဝင်းတာယာဝတီထောင်ဝန်းကြီးဘဝပြန်ကြည့်မည်ဆိုလျင်1924ခုနှစ်ကလေးကတာယာဝတီထောင်ကြီးနှင့်ဗျိုင်းတူတိဆောက်ခဲ့သောထောင်ပန်းကြီးနေမှာနှစ်ထပ်တိုက်ကြီးအပေါ်ရအောက်ထပ်ရေချိုးကန်းနှင့်အိမ်သာ၃ခုပါတယ်ခြံဝင်းကြီးကကျဲကြီးတေကခွေလောက်ရှိတယ်မြမပြည်ရှိကျင်းတော်များတွင်မန္တလေးထောင်ထောင်ပန်းကြီးနေပြီးလျင်တာယာဝတီထောင်ထောင်ပန်းကြီးနေမှာအကောင်းဆုံးဖြစ်တယ်မန္တလေးထောင်ရှိထောင်ပန်းကြီးနေမှာလည်းနောက်ပိုင်းဖွဲ့စည်းပုံရာထောင်ပိုင်းကြီးများမနေခဲ့ကြရပါညွန်ကြိုင်မှုများနေလျက်ရှိတယ်ရာထူးတက်၍ပြောင်းရွှေ့ခဲ့ရာတွင်ဦးစည်းရာရှိဦးပရမရန်ဆိုတော့တက်မတော်မှာဆိုလျင်ဂျီဝမ်ပေါ်နနက်9နိုင်တို့ယုံသွားရတော်မူရေမလာ၍ရေမချိုးရပါလက်စစ်မီပြတ်သွားပြီ Rice cooker ခေါ်လက်စစ်မီနဲ့ချက်နေသည့်သမီးဦးကြီးကတဲလျက်တန်လန်ကိုထောင်တဲ့ကိုဆိုလျင်တော့သိလွယ်တယ်ဟေးမီးဆရာခေါ်လိုက်စမ်းမီးမလာဘူးရေမရဘူးအောက်မေးကလေးလှုပ်လိုက်ုံသာမင်းနဲ့ပိုင်းနိုင်ပိုင်းတွင်အားလုံးပြေလေသွားနိုင်နဲ့ယခုတော့အောက်မေးလှုပ်လို့လည်းမရအပေါ်မေးပါလှုပ်လို့လည်းဘာမှအကြောင်းထူးမလားကိုကထောင်ကိုမှမပိုင်မဲရုံငန်းဆိုတော့ဆိုင်ရွက်တွေကိုသာကင်နေရသူမဟုတ်လားတခုတော့ရှိတယ်အင်းစိန်ထောင်တို့ယခုလိုပင်စင်ယူကနေချိန်ပြောင်းလာရတာရှေ့ပြေဟောင်းအောက်မေးဝယ်ရကလေးများအလွန်တွေး၍ကောင်းနေ။ဟောဟောဒီဒုတိယညွန်ကြားရေးမှုချုပ်နေသည့်အိမ်ကလေးဟာဒုတိယ1950ခုနှစ်ထောင်မှုတင်တန်းတက်ခဲစဉ်တုန်းကနေခဲ့ရတဲ့အိမ်ကလေးပါလား။အင်းစိတ်ထောင်ကြီးရှိတင်းနဲ့ကစားခွင်းနဲ့ကလျက်ရှိသည့်ညီဆိုင်တဲကလေးကဒုတင်တန်းခန်းမှာအင်းစိန်စီုံကြီးဘက်မှစီစဉ်တဲ့မြောင်းကလေးပေါ်မှာတရားရောက်လျင်ညီဆွဆူနန်းကနန်းစမြဲယခုလည်းဒီနန်းအတိုင်းပဲအင်းစိန်စေယုံဘက်မှစီးစင်းလာတဲ့ရေမြောင်းဖြစ်၍စေယုံနံနန်းချင်းဖြစ်တယ်။အင်းစိန်ထောင်မှုဘကြီးတို့တွားရလန်းတစ်လျှောက်မှဗရောက်ပင်ကြီးတွေကကောရန်ကုန်တက္ကသိုလ်ကိုကန်းတော်တော်ဟုတင်စားခဲ့သည်နီတူအင်းစိန်ထောင်တက္ကသိုလ်ကိုလည်းဗရောက်တော်ဟုတင်စားရမည်သာ။ဆရာဆရာထောင်ပိုင်းကြီးများ၏ကျေးဇူးတရားကြီးမားလှပါပြီ။အင်းစိန်ထောင်ကြီးတို့ဝင်ရလန်းတစ်လျှောက်ဝဲရာစီတန်းဆိုင်ထားသောဗရောက်ပင်များအစီရှိနေကြတယ်ဗရောက်ပန်းများပွင့်ချိန်တန်လျင်အင်းစိန်ထောင်လမ်းမကြီးတစ်လျှောက်
ဘရောက်ပန်းတွေကဝေဝေဘရောက်နှံ့တွေကတင်းတင်းဘရောက်ပန်းနဲ့ပတ်သက်၍မှတ်လောက်သားလောက်ဖြစ်ပျက်ကလေးများရီမောစရာကလေးများလည်းကြုံဆုံခဲ့ရတယ်တခုသောကြံတွင်ထောင်မိုးမောင်တို့လူပြိုဖွဲ့ဟာကြံတွင်စော့ကစားကြရန်စီစဉ်ခဲ့ကြတယ်လူပြိုပြိုဆိုလို့ရခင်ဘက်ကရေးခဲ့သောထောင်မိုးဥအောင်တင်တဲ့ဥမျိုးစဉ်တို့လည်းပါကြတယ်အိမ်တော်ကြပြီးသူထောင်မူ၃လောက်လဲပါကြတယ်။မမေ့သလောက်ထောင်မူဥထုံးရင်တို့ဥအောင်သိန်းတို့ဒိုစင်ကကြံတွင်လဲရန်ဈေးကား900တာဈေးလွန်ပေါ်ပါတယ်။ယခုခေတ်လူများစားတွင်တန့်အတော်ဖြစ်သွားပြီ။တနေ့ကလဲချင်းသလောက်လဲအများဆုံးပေးရမှာ80 80ဒီတော့ထောင်မူတယောက်20အစိတ်ထက်ယုံနဲ့ကြံတွင်တရက်ကောင်းကောင်းလဲနိုင်တယ်။ရေစိမ်းကန်နေပူကန်ရန်ရက်တော့မလားရန်ကွက်ကြီးတလုံးမှာ14ချက်စော့ကစားကြရန်ကမခရစော့ဩသူကထောင်မူးမမောင်အနုပညာဗီဇာကလေးကပါလာပြန်တော့ဂျကားရှိတွင်ဆိုင်းဘုတ်တင်ရန်အမြည်ရွေးလိုက်တယ်ဘရောက်လူလင်ကိုစစ်ကူနဲ့ကိုတော့ဟုတ်နေတယ်ခါတိုင်းခါတိုင်းနှစ်တွေသကြံကြလျင်ဘရောက်ပွင့်နေကြမဟုတ်လားဘရောက်သာပွင့်လျင်ဘရောက်ပန်းတွေဂျကားတစ်ခုလုံးဝေးစားနေအောင်ဆင်လိုက်မည်သို့သောဒီနေ့ခါကြမှာတကြံကြုံနဲ့ရောက်တဲ့တိုင်အောင်ဘရောက်ကမပွင့်ချစ်ကားပြေလဲမဲ့တကြံကြနိုင်မှလည်းမပွင့်သေးဒီတော့ကြံမိကြံရကြံရတယ်ဘရောက်ပန်းပွင့်တော့လေဘရောက်ပန်းနဲ့ဆင်တူတဲ့ငူပန်းတွေကဖြန်ဖြန်ပွင့်နေရငူပန်းတွေခူပြီးချစ်ကားပတ်လေတင်ခဲ့ရတယ်ချစ်ကားရှိကဆိုင်ဖို့မှာဘရောက်လူလင်ချစ်ကားမော်ဆင်လာတာကငူပန်းတွေဒီတော့ထောင်မူးမောင်တို့ချစ်ကားကိုရေပတ်တဲ့ကောင်မလေးကပြောကြပြီပေါ့ဟေးငူလူလင်တွေငူလူလင်တွေတဲ့ဒီလိုနေပင်ရန်ကုန်မြို့ရဲဟိုလန်းဝင်ဒီလန်းထွက်နဲ့ထမင်းစားချင်ရောက်လာတော့ခါကန်တော်ကြီးစက်ကျွန်းဘက်တွင်စရေချာကြတယ်အဲ့ချိန်ကစက်ကျွန်းမှာအလွန်ပင်စီကားတယ်မိန်းကလေးယောက်ျားလေးနောက်ပြောင်မှုလည်းလွန်များတယ်တောင်မြုံပွဲနဲ့နင်းလားငါလားမြမတကြံပွဲတော်မှာထူးခြားမှုတစ်ခုရှိတယ်နေဟောင်းကုံမြောက်နှစ်သိရောက်၍ပြီးခဲ့သည့်နေဟောင်းမှာအညစ်အကြေးချင်းညော်တွေစီကျော်တုတ်တင်ရလဲရောက်တယ်နေ့တဲ့အတွက်ရည်စင်ပတ်ဖြန့်၍ဇူဇူတဲ့သဘောလဲစောင်းနေတနည်းအားဖြင့်တနစ်တာခီးပတ်လုံးအောက်ဤမျိုးတိတ်ထားခဲ့ရသမျှအန်ချရင်ဖွင့်လိုက်သည့်နေထားလဲရှိနေတယ်လက်သေးကွန်ကွာရနှွေးပူလောင်းနဲ့ဖက်စစ်ဂျပန်ခစ်ကိုပြန်ကြည့်ပါဘီချိုးပါမယ်မာစတာရဲ့ရောရောရှိရောရောရှိအမေနိုးမယ်မာစတာရဲ့ရောရောရှိရောရောရှိထောင်မူးမောင်တို့ခေကြတော့တမျိုးယနေ့ထက်တိုင်ပင်ဒဇံကြရိခာရေသပင်အလှပြကားများနဲ့လှဲ့လေကားများတည်ဆိုရင်တန်ကြပ်ထူ၍တနစ်တာတွင်အောက်ဤမြို့သိပ်ထားရသမျှရင်ဖွင့်သည့်လေးထကမတိမ်ခေါ်သေးပေထောင်မူးမောင်တို့ဘွယ်ထဲတွင်အကဲဆုံးအသေးဆုံးကထောင်မူးဥထုံးရင်သူသည်အိမ်ဆောင်တဲ့တူဖြစ်တယ်ထောင်မူးမောင်တို့ထက်လည်းအသက်များကြီးကြီးတယ်စစ်ပီးခေရမဲသိန်းတွင်မမောင်တို့ကြောင်းပြန်တဲ့နေချိန်supply ခေါ်ကုန်တဲ့ရွေးတွင်အလုံးလုံးနေပြီဖြစ်တယ်။ထမူးမောင်တို့အင်းစိတ်ထောင်ကြီးတွင်အလုံးဝင်စားတင်းနန်းတရံထောင်ပန်ကြီးထံသတင်းပို့စဉ် secret ကိုမိသက်ပြီးတိုက်ပုံအင်ဂျီတွေထည့်ခဲ့ရမှာမိမိတွေပဲတိုက်ပုံအင်ဂျီမီးဆွဲလောင်သူဖြစ်တယ်။ထမူးဦးထွန်းရင်အမြဲတမ်းပြောလေးပြောထားရှိသောစကားတစ်ခုရှိတယ်။သူကထမူးမောင်တို့ထံအသက်ကလည်းကြီးအိမ်အောင်ကြ၍ခလေးပင်ရနေသူဖြစ်ရာဘာစကားလေးပြောလိုက်ပြောလိုက်မင်းငဲပါသေးတယ်ကွာဟုထောင်မူးမောင်တို့ထောင်မူးလူပြိုဖွဲ့မှာဒီစကားကလေးတစ်လုံးနဲ့နဲ့ပင်ထောင်မူးဦးထွန်းရင်ကိုအရှုံးပေးနေကြရတယ်။ဘာပဲပြောလိုက်ပြောလိုက်သူကလူတက်သူကလူစွာကြာလာတော့ထောင်မူးမောင်တို့ဖွဲ့သူကိုမြင်ပြင်းကလာသည်နဲ့တနည်းတစ်ပုံကြောက်ချရန်ကြိုင်ပင်နှီးနှောမိကြတော့တယ်။အကြံပြုလာသူကထောင်မူးဦးအောင်နဲ့ဘိတ်သာစကားလေးတဝဲဝဲနဲ့ဟေးရန်အောင်ဦးထွန်းရင်ကြီးကိုပညာပေးဖို့ကောင်းနေပြီကွာအေးငါလည်းဒါပဲစဉ်းစားနေတာလွဲပါတယ်ကွာတို့ဒီလိုလှုပ်လိုက်ကြရအောင်တကယ်လို့အစားချီပြီးထောင်မူးမောင်တို့လှုပ်ကြံမှုကြီးတစ်ခုကိုဖန်တီးခဲ့ကြတယ်သူစဉ်ကထောင်မူးဦးထွန်းရင်မှာအချုပ်ထောင်မှုအချုပ်ထောင်မှုဆိုဒီမှာအမှုစစ်စစ်စဲအချုပ်တရခံများကိုကင်ရတယ်တစ်ဖက်မှာထောင်ဝင်စာလည်းပြပေးရတယ်ထောင်ဝင်စာပြသည့်တာဝန်ကိုထောင်မူးတိုင်းကြောက်ကြတယ်။ထောင်ဝင်စာဆိုသည်မှာအိုယိုးလေးဘက်လေးတန်းကာယံထားသောထောင်တွင်းလောကနှင့်ထောင်ပြင်လောကတို့ဒရင်ကဟန်အဖြစ်
ဆက်ဆက်ပြီးခြင်းဖြစ်တယ်။အချိန်အဖြစ်ဘလောက်ကြာမည်နည်းအများဆုံးမှာ15မိနစ်လောက်ယင်း15မိနစ်လောက်တွင်ပြင်မှထောင်းဝင်စာတွေ့သူနှင့်အထဲမှအဆုတ်တည်းခံသူမဟုတ်ထောင်းကြခြင်းသားတို့ပြောကြဆိုကြသည့်စကားများကိုပြူပြဲနားထောင်ရတယ်။ထောင်းဝင်စာပြသည့်တာဝန်မှာသူကလောက်တာဝန်ကြီးတယ်။သူဖြစ်၍ထောင်းမှုတိုင်းထောင်ဝင်စာပြသည့်တာဝန်ကိုကြောက်ကြခြင်းဖြစ်ပေတယ်။သို့သောထိုစဉ်ကထောင်မှုမောင်တို့လိုလလာထောင်ဝင်စာပြပေးလိုသောထောင်ဝင်စာနှစ်ခုတော့ရှိတယ်။တစ်ခုမှာစောပင်စင်နဲ့သူဤဇနီစောပင်စင်ဆိုတော့ယခုခေတ်နောက်စာဖတ်သူများသိသိကြမည်မဟုတ်တော့လေ။နော်လီစာပင်စင်ဆိုရင်တော့ရိပ်ဖန်းတန်ဖန်းသိကြပါလိမ့်မည်။မဲဘမှာရဘူးသည့်ရုပ်ရှင်မင်းသမီးလှုပ်ဖူးသည့်နော်လီစာပင်စင်မှာစောပင်စင်နဲ့ကရင်မျိုးသမီးတို့၏သမီးဖြစ်တဲ့စောပင်စင်ကဂျူးလူမျိုးဆက်ထောင်ထောင်မောင်မောင်ဗလာကောင်ကောင်သူ၏ဇနီးကရင်မျိုးသမီးကအရက်ခပ်ပူပူပြပြမျက်နာပြပြစောပင်စင်မှာပုံမှန်ငါးနဲ့ဖန်စီထားသူဘီကလက်ကျင်းသားဖြစ်၍ထောင်ဝင်စာတွေ့ရတွင်လွတ်လွတ်လပ်လပ်တွေ့ရသူဖြစ်ရာသူဇနီးအားတွေ့လိုက်သည်နှင့်အားရပါရပွေဖက်ကနန်းလေးရှိတဲ့ထောင်ဝင်စာအချိန်ဆက်၍ပြန်ကားနေလျင်တစ်ချိန်စောပင်စင်ကတတကြကြရှိသလောက်သူမျိုးသမီးကတော့အစင်မြဲရှံသူဖြစ်၍စောပင်စင်တို့ထောင်ဝင်စာကိုပြပေးလို့တော့ထောင်မှုကမရှာပေထိုစဉ်ကနော်လီစာပင်စင်မှာအလွန်မင်းငယ်ပါသေးတယ်။ဆယ်နှစ်ဆယ်နှစ်နှစ်ခန့်သာရှိတယ်။ထောင်မှုမောင်တို့ကထိတ်ပုတ်ကောင်းရိုင်းနော်လီစာပင်စင်နဲ့တူတူမကလေးတယောက်ပါသေးတယ်။သူကတော့အရွယ်ရောက်နေဖြစ်၍ထောင်မှုမောင်တို့လူပြိုထောင်မှုတွေဂေါ်မိငမ်းမိကြတယ်။နောက်ထောင်ဝင်စာတစ်ခုကတော့ရုပ်ရှင်နဲ့ပြဇာတ်မင်းသမီးမေရီမြစ်နဲ့ဘူမြလိုင်တို့ဖြစ်တယ်။မေရီမြစ်ဟာဩစတင်ကားကလေးကိုကိုယ်တိုင်မောင်း၍ထောင်ဝင်စာလာတွေ့လေးရှိပါတယ်။သူကြပြန်တော့စောပင်စင်တို့လိုဖယံနန်းရှုပ်ရှင်မရှိပါ။သို့တော်နာမည်ကြီးရုပ်ရှင်မင်းသမီးပြဇာတ်မင်းသမီးဖြစ်၍ငန်းလူကြခြင်းပဲဖြစ်တယ်။အဆုတ်ထောင်မှုဥထုံးရင်ကသူများတကာထက်အငန်းပိုတယ်မေရီမြစ်ကလည်းဥထုံးရင်မှာအဆုတ်ထောင်မှုဖြစ်၍ပင်နိုင်ထောင်ဝင်စာပေးနိုင်သူဖြစ်ရာအခြားထောင်မှုတွေတပို၍မျက်နှာချိုသွေးရတယ်ဥထုံးရင်ကမေရီမြစ်ဓမ္မတော်ကိုတောင်းရာဥထုံးရင်တို့အမှတ်တရစာတန်းကလေးရေး၍လက်မှတ်ထိုးပေးခဲ့တယ်ရုပ်ရှင်နဲ့ပြဇာတ်မင်းသမီးတယောက်ဖို့ဓမ္မတော်ပေးတာဘာဆန်းသနည်းမှန်ပါတယ်မေရီမြစ်ဖို့တော့ဘာမှမဆန်းပါသို့သောခဘောဘောခကြောင်ကြောင်ထောင်မှုဥထွင်ပို့တော့လွန်မင်းစမ်းနေပါတယ်စမ်းနေလို့လေမေဒီမြိတ်ဓပုံကလေးကိုကြာနာမှန်မောင်းသိင်း၍ထောင်တွင်ရုံကန်စွဲပေါ်တွင်အမြတ်တနိုးထောင်နာခြင်းဖြစ်တယ်ဒါကိုပင်ထောင်မှုမောင်တို့ဖွဲကချက်ကောင်းယူ၍ထောင်မှုဥထွင်ကိုကြောက်ချခဲ့ကြခြင်းဖြစ်တယ်ဥထွင်ဇနီးမှာမကြမကြနေရစာတီရမဲတင်းတို့ပြန်တတ်တယ်အဲဒီခါမျိုးတွင်ထောင်မှုမောင်တို့လိုထောင်မှုလူမျိုးတွေဖွဲ့ပါဥထုံးရင်နေတွင်တယုံယုံနဲ့စားရင်တောက်ရင်အားလက်ချိန်တွင်အရက်လဲတောက်ကြတယ်ဖဲဝိုင်းလဲထောင်ကြတယ်သမီးသားချင်းတွေ့သူလဲမရှာရင်းကဲ့သို့ရောက်ရက်ခန့်နေချိန်တွင်ထောင်မှုမောင်နဲ့အောင်တင်တို့ဥထုံးရင်ကိုခြောက်ဆရန်ခြေပုံခုတ်ခဲကြခြင်းဖြစ်တယ်ပရမဦးစွာထောင်မှုဥထုံးရင်ဇွဲပေါ်တွင်တင်လာသောမေရီမြိတ်ဓပုံရွယ်စားမျိုးတပုံမရရရှာတယ်စိုက်တူရွယ်တူဒါလဲသိပြီးမခဲရင်လာပါထိုစဉ်ကလေးကရုပ်ရှင်တို့ဝိုင်ကွန်တီနင်တယ်မုတ်တိုင်ယခုပြည်သူမုတ်တိုင်အုပ်တွင်နာမည်ကြီးရုပ်ရှင်မင်းသမီးများ၏ဓပုံတွေရှာဝယ်နိုင်ပါတယ်အဲ့ဒီဓပုံကိုဥထင်းရင်ဇွဲပေါ်ရှိမှန်မောင်နဲ့အตาညှက်ထားဇွဲပေါ်မှာမေမြင့်ကိုတိုင်ဥထွန်းရင်တို့အမှတ်တရဟုလက်မှတ်ရေးထိုးထားသောဓပုံကလေးကိုသာယူဥထွန်းရင်ဇနီးရမဲတင်မှာပြန်မလာခင်တညာသူတို့လင်မယားအိယာကိုအသာလေးထိုးထားလိုက်ကြတယ်။ဥထုံးရင်မှာအပေါင်းသင်ရောင်းရင်းများနဲ့မူယူပျော်ပါနေသည်ဖြစ်ရာထောင်မှုမောင်တို့ခြောက်ခြားသည့်ကွက်ကိုဘလို့လို့သိနိုင်မည်နည်း။နောက်တစ်နေ့ဥထုံးရင်ဇနီးအိမ်ပြန်ရောက်ချိန်ကျတော့ထောင်မှုမောင်တို့တွေဘိုင်းကောင်းကြောက်ပြီးဥထုံးရင်တို့အိမ်ဘက်ကိုလှည့်လို့တော့မကြည့်။အဲသူမိမအိမ်ပြန်ရောက်စာအိယာကိုရှင်းလင်းခါလန်းသည်နဲ့မေရီမြစ်တပ်ပုံကိုတွေ့ပြီပေါ့။ဥထုံးရင်ကိုတို့ရင်ခါတိုင်းလိုအကိုတွေပါတွေမခေါ်တော့အိမ်ကန်းထဲမှာမေရီမြစ်တပ်ပုံကိုကင်ပြီးကိုထွန်းရင်ဟုတန်ကုန်ဟစ်ပါလေတော့တယ်ဦးထွန်းရင်ကလည်းထောင်ထဲမှာပြန်ရောက်စာဘူးမသိပါမသိ
ဟေးဘာလဲကွာဒီမှာတကဘာသဘောလဲဦးထွန်းရင်မှာသူမိမလမ်းပြီးတော့မေရီမြက်တပ်ပုံကိုယူပြီးပြူတူပြက်တယ်နောက်ပြီးသူမိမမျက်နှာကိုမဝင်မရဲကြည့်ကဒါမင်းဘယ်ကရတာလဲအိယာအောက်ကတော့ရေးအိယာအောက်ကကျုံးမရှိတော့ရှင်တို့နှစ်ပါးကြည့်နေကြတယ်အိယာအောက်ကဦးထွန်းရင်ရုတ်တရက်တွေ့ဝေသွားတယ်ဓာတ်ပုံတော်ကျော်ပဲလှန်ကြည့်လိုက်တော့လေမေရီမြက်လက်ရည်နဲ့လက်မှတ်ကိုတွေ့နေရတယ်သူပြန်စဉ်းစားကြည့်လိုက်တယ်ရုံးခန်းထဲမှာလည်းဓာတ်ပုံအရှိနေသားပါလားဦးထွန်းရင်အုံနောက်ချောက်လေးသူမိမကစူလို့ပွက်လို့ကောင်းလေအစကလေးကဥမမောင်တို့ဥအောင်တင်တို့ကပြောတာမာကြီးရုပ်ရှင်မင်းသမီးဆိုတာမလွယ်ဘူးနော်တဲ့ကြည်စမ်းကျုံမရှိတော့ရှင်ဘလောက်ထိတောင်းကြနေတယ်လဲဦးထွန်းရင်ဘလို့လုံးမှဖြည့်ရှင်းချက်ပေးလို့မရမိုးမီလောင်ပြီပေါ့နောက်တစ်ချိန်တောင်းဝိုင်းစောင်းဝိုင်းကြမှာထောင်မူးမောင်တို့ဖွဲကပေါက်ကောင်ကိုဖော်လိုက်ကြတယ်ကိုထွန်းရင်တကြတိထားပါသူကထောင်မူးမောင်တို့ထက်အသက်ကြီးသူပြီးပြီးဘာလဲကွာမင်းတို့ကဘာတိထားရမှာလဲမဟုတ်ဘူးလေကျွန်တော်တို့ကိုလူငယ်တွေဆိုပြီးထင်မသေးပါနဲ့သူကကြမှာမေရီမြက်တပ်ပုံကိစ္စထောင်မူးမောင်တို့ဖွဲ့လောက်ကြံထားမှန်သိသွားကအရက်ကလေးတွေနဲ့ဆဲဆိုကြိမ်မောင်းပါလေတော့တယ်သူကလိုအင်းစိန်ထောင်ဘရောက်တော်တွင်အချင်းထောင်ရင်တို့တောက်ဆူခဲ့စဉ်ကကြံဖန်၍ပျော်စရာရှင်စရာကလေးများဖန်ဒီယူခဲ့ရသည်များလည်းရှိခဲ့ပူပါတယ်လွန်ခဲ့သော35နှစ်ခန့်ကအင်းစိန်ထောင်တွင်တောင်ဝင်ထမ်းဆောင်နေစဉ်တွင်ရေးစရာကြောင်းရောင်ကလေးတွေကဖြစ်တစိစိတွေးလေတရေးရေးပေါ်လေဆိုသလိုပါပဲတောင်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 ဤဒီမှာလက်ရှိတောင်ဝင်ထမ်းဆောင်နေသည့်မန္တလေးဘိုးကျင်းတော်ထောင်မှန်ကြီးနေပေါ်ရှိဘိုးကင်းကောဂမ္မကြီးပေါ်မှာခောက်လိုက်သည့်တန်ချောင်းလေးချက်ဖြစ်တယ်တန်ချောင်းတန်ကိုကြားရုံဖြင့်သိသာပါတယ်နိုင်ချိန်မှခောက်နေသည့်တန်ချောင်းတန်မဟုတ်ပရမသုံးချက်ကိုခက်မြမြန်ဇက်တိုက်ခေါက်လိုက်တယ်။ပြီးမှသုံးဆက်ခန့်ခန့်အနာကြီးဆိုင်ပြီးနောက်ဆုံးတစ်ချက်ခက်ပြင်းပြင်းခေါက်လိုက်ခြင်းဖြစ်တယ်။ဒါဆိုရင်ထောင်ပိတ်တန်ချောင်းခေါက်တန်ပေါ့။ထောင်ပိုင်ကြီးဥယျာမောင်မောင်လက်မနာကြီးကိုကြည့်လိုက်တယ်။ညနေ6နာရီဝယ်ပြီးစောင်းနေဖြစ်၍နေလင်းရောင်မရှိတော့ပေ။လမ်းမီးများပင်ထိန်ထိန်လင်းနေပြီ။အချုပ်တရခန့်များရုံထွက်ရုံပြန်စောင့်နေရသဖြင့်စောင်းတွင်းမှာတော့ဒီချိန်ထောင်ပိတ်နိုင်တာအစောဆုံးပါပဲလေ။ဟိုတုန်းကများဖြစ်ထောင်ပိုင်ကြီးဥယျာမောင်မောင်အသက်35နှစ်ခန့်ပြန်ငယ်သွားပြီ။ရုပ်ရှင်စကားဆန်းဆန်းပြောရလျင်တလိုင်းနှစ်ပွင့်ထောင်ပိုင်အစ်စ်နှစ်မှာမိန်ပြောက်သွားပြီးကျဲကလေးတပွင့်ထောင်မူးပေါက်စာမောင်မောင်ဘွားဖိတ်ရင်မိန်လင်းလာစေပြီ။မောင်ထေးမောင်ထေးတော်တော်ဒုက္ခပြီးတဲ့ကောင်ပါကလားထောင်ပိတ်သည့်လုပ်ငန်းနဲ့ထောင်ပိတ်သည့်လုပ်ငန်းတို့မှာအဓိကကျသောလုပ်ငန်းကြီးနှစ်ရဲ့ဖြစ်စေတယ်။အသက်သွေးကြောဟုဆိုနိုင်လောက်ပါတယ်။အချင်းတော်လောကနဲ့ပတ်သက်၍ဘူတုတ္တနဲပါသူပြင်လောကမှာလူချို့ကထောင်ထဲကကျင်းသားတွေကိုရဲစုပ်ခန်းမှလို့ဆင်ထားဝရာပိတ်လောင်ထားသည်ဟုအထင်လွဲမှားတကြတယ်။မဟုတ်ပါ။လုံးဝမဟုတ်ပါ။ဘယ်နဲ့ထောင်ထဲကကျင်းသားဆိုတာရဲစုပ်ခန်းလို14 5ရက်နဲ့ပြီးပြည့်သည့်ကိစ္စမျိုးမဟုတ်ထောင်နံတသက်တကျွန်းကြသည့်အကျဉ်းသားဆိုလျင်အနှစ်20အစိတ်ဘလို့လို့ကျင်းတော်အခန်းထဲတွင်လှောင်ပိတ်၍နေနိုင်ပါမည်နီဒီတော့မနှက်မူလင်းလင်သူတို့တွေကိုအိတ်ခမ်းဖွင့်ပေးရတယ်ညနေမိုးဆုပ်လျင်အိတ်ခမ်းပြန်ပိတ်ပေးရတယ်တနေ့ကနေထွက်မှနေဝင်သည့်အထိအိုယိုလေးဘက်လေးတန်တွင်လွတ်လပ်စွာသွားလို့ရသွားလာလို့ရလားဟိုးဟိုးအဲ့လိုလွတ်လပ်ကြီးသွားခြင်းလိုသွားပြီးလာခြင်းသလိုလာလို့လေထောင်ထဲမှာဘလို့လို့စီကံရှိနိုင်ပါတော့မလဲသူတို့စိတ်နဲ့သူတို့ကိုလှုပ်ချင်တိုင်းလှုပ်လှွတ်ထားလိုက်ရင်ရောက်ရက်ခက်ကုန်မှာပေါ့ပြောင်းဆန်ကုန်မှာပေါ့ထောင်ဖွင့်စေအိတ်ခမ်းမှာထွက်လျင်နှစ်ယောက်တွဲတန်းစီရေထွက်ရတယ်ဒါကထောင်ပုံစံထောင်တွင်စင်းသားများလမ်းလျှောက်လျင်တစ်ယောက်ချင်းမတော်ရနှစ်ယောက်တွဲမှာအိမ်သာတော်လျင်နှစ်ယောက်တွဲရေချိုးလျင်လည်းနှစ်ယောက်တွဲထမင်းဆွဲတော်လည်းနှစ်ယောက်တွဲအလုတ်ဘက်ကိုသွားလိုက်လဲနှစ်ယောက်တွဲစေးုံသွားမလားနှစ်ယောက်တွဲနောက်ဆုံးတော့ဘာမှမဟုတ်ပါစီကံကလနာကုထားခြင်းသာလင်းဖြစ်ပေတယ်နှစ်ယောက်တွဲသွားရမည်လို့သတ်မှတ်ထားတော့အထင်းရသိရလွယ်တယ်တယောက်တစ်ပေါက်ကုထင်းရကုဆိုင်နေကြလျင်ထောင်ထဲမှာဘလို့လို့စီကံရှိနိုင်ပါတော့မည်နီသို့တော့က
ချွင်းချက်တစ်ခုတော့ရှိနေပြန်နဲ့ဘာယာတို့ဘုတ်ကိုင်တို့တန်းစီတို့တန်တေတို့၆၀၀၀မိုင်တို့ကြတော့တယောက်ချင်းသွားလို့ရသွားသူတို့က၈မှတ်တို့၁၂မှတ်တို့မဟုတ်လားနောက်ပြီးသူတို့ကအချင်းတော်အုပ်ချုပ်သူများကိုလုပ်ငန်းသဘောအဖြစ်ဝိုင်းဝန်းကူညီနေကြသူများသူတို့တွေကိုထောင်ဥပဒေစာအုပ်ထဲတွင်အချင်းသားရရှိများဟုတည်လင်းဖော်ပြထားတယ်ရှေးခေတ်ကဆိုလျင်အချင်းသားရရှိများကိုတလှလျင်ရှေးဘဲငါးမှုတတိလာကားအဖြစ်ပေးရသည်ဟုဆိုရယ်ဂိုင်းဘလောက်နှိမ့်လိုက်သလဲအချင်းသားဖြင့်ထောင်ကြတာတောင်မှအရာရှိဖြစ်လိုက်သည်ပစံငါးမှုဆိုတာကလည်းတလားစားဆက်လိုက်ဖို့တော့ကောင်းကောင်းကြီးလုံလောက်တယ်။ရှင်မအကျဉ်းသားရရှိကအုတ်ထုပ်ဖြူဆောင်းရတယ်။ရင်းအုတ်ထုပ်ဖြူမှာရသေများဆောင်းတဲ့တောက်ချာနဲ့ခက်ဆင်ဆင်တူတယ်။ဆက်နမကြတော့အုတ်ထုပ်နဲ့ဆံပြားထောင်ခေကြတော့ဘသူကဘလို့ထွင်လိုက်လေသည်မသိရှင်မဘာယာကအင်းကြီးရင်ဘက်အိတ်ကတ်ထက်တွင်အနီလိုင်းကလေးတစ်ခုဆက်နမတန်းစီကနှစ်လိုင်းအိတ်ဆောင်တစ်ဆောင်လုံးကိုအုပ်ချုပ်သူအိတ်ဆောင်တန်းစီကြတော့သုံးလိုင်းဘာပဲပြောပြောအကျဉ်းသားရရှိခေါ်သူတို့တွေဟာအကျဉ်းတော်ကိုအုပ်ချုပ်နေကြရသူတွေအတွက်တော့အကူအညီအထောက်ပံ့ရတာအမှန်ပဲသို့တော်တစ်ခုတော့ရှိတယ်သူတို့တွေကိုအကျဉ်းတော်အုပ်ချုပ်သူလက္ခဏာဝန်ထမ်းများကမိမိတို့အခွင့်အာဏာကိုခွဲဝေပြီးအကျဉ်းသားများကိုအုပ်ချုပ်စီရာတွင်တန်နိုင်သမျှမှန်မှန်ကန်ကန်နဲ့တရားမျှတမှုရှိဖို့ကိုကျင်းစာတရားလေးထားရဖို့လိုတယ်အဘဲကြောင့်ဆိုသောသူတို့တွေညစ်လျင်ညစ်သလိုစိတ်ထားယုံမာလျင်ယုံမာသလိုသူတို့တွေနဲ့အချင်းပြေးအနီးကပ်နေကြရသည်အချင်းသားများစုမှာခါကော့နေအောင်ခံစားရတယ်ဂျီနိုင်ငံညစ်လို့သဘောမျိုးထောင်တိုင်းလူလိုပင်မကင်ခြင်းခတ်တော်လည်းခတ်တာထောင်ထဲရောက်လာသမျှသကောင်းသားတွေကလည်းချောက်ပြစ်ကင်းတဲလဲစဉ်သူတော်ကောင်းများရောက်ပေါက်နေတယ်အမှန်တိုင်းဆိုရလျင်အများစုကလူလုံမသားတွေကောင်းသည်ဘက်မှမဟုတ်မကောင်းသည့်ဘက်မှာဖြစ်ပေတယ်မင်္ဂလာပါဆရာမင်္ဂလာပါတပည့်တို့ဆိုရင်လည်းအလဟတာအချီနီတာမနေနာတာမနောဂောနေနာဂောနောဆိုတော်လိုလူလိမ္မာအုပ်ချုပ်ပုံနဲ့လူမဲအုပ်ချုပ်ပုံကတော့ဘလို့မှမတူနိုင်ပေဒီလိုဒီလိုနှစ်ပင်ကဘာတဝင်းလုံးရှိအချင်းတော်တည်တွင်သူနီးသူဟန်ပြည့်အစဉ်ပြေသလိုအလင်းတင်သလိုအုပ်ချုပ်နေကြခြင်းဖြစ်မိထင်ပါတယ်ကဲမြမပြည့်ရှိလွန်ခဲ့သော35နှစ်ခန့်ကအင်းစိန်ဘိုးကျင်းတော်ကြီးတွင်အထက်ကအသက်သွေးကြောဟုဆိုခဲ့သောထောင်ဖွင့်ထောင်ပိတ်လုပ်ငန်းကိုပြန်ဆက်ကြရအောင်တော်တီတော်တီဟူသောခရီးသံကိုယခုလည်းမန္တလေးထောင်တွင်ကြားနေရပါတယ်ရခင်ကလည်းအင်းစိန်ထောင်တွင်ကြားခဲ့ရပါ၏နနဲ့အာယုံမင်မတက်သည်လှူသားပြည်သူလူများအဲ့ရထဲတွင်ဂွေးလိုကောင်းတော့အဲ့ရထားတဲ့ခရီးသံဖြစ်တယ်တကယ်တမ်းအဲ့ရမှာနှိုးနေခြင်းအစဆုံးနားထောင်မည်ဆိုရင်လွမ်းမောဝယ်ရာတကယ်ပင်ကောင်းတယ်ထိုစဉ်ကတော့အင်္ဂလိပ်ခေတ်ကတေးသွားတိုင်းယခုတော့မြန်မာနီးမြန်မာဟန်တေးသွားကိုပြင်ထားတယ်နှမျိုးစလုံးနဝင်ပြည်ရန်နားထောင်၍ကောင်းလာပါပေတယ်နားစင်လို့တော့ဘဝင်ညိတ်တာမှန်ပါ၏သို့သောဘယ်သူသည်အဲ့ဒီချိန်မျိုးအိယာကထခြင်းပါမည်နီထောင်မှုဆိုသည်တတ္တဝါမှာထခြင်းလည်းထမထခြင်းလည်းထတာဝင်မဟုတ်ပါလားထောင်မှုမောင်တို့များအဲ့ဒီကလေးကနနဆောဆောထားသည်ချင်းအယိုးဆွဲလာခဲ့သည်မှာအစဉ်စဉ်ရာထူးတက်လာခဲ့၍ယခုထောင်မှန်ကြီးဖြစ်နေပြီ38နှစ်ခန့်ကြာခဲ့ပြီထောင်ဖွင့်တာဝန်ဝင်ဖို့လည်းမလိုတော့သို့တော့တော်တီတော်တီအိယထာနိုးတဲ့ခရယာတန်ကြားလျင်ဘလို့မှစိုက်ရည်လိုမရတကယ်တော့ထောင်ဖွင့်သည့်တာဝန်ဆိုသည်မှာလည်းတိတ်ပြီးကြီးကြဲကြဲမဟုတ်လားပါမင်းညာကထောင်ထဲတန်းပိတ်ပြီးတောက်ခတ်ထားတဲ့အကျဉ်းသားတွေစိတ်မစိရည်တွက်စင်းသာလင်ဖြစ်ပါれညပိုင်းထောင်ဖောက်ထွက်ပြေးခြင်းရှိမရှိဒါအဓိကပါပဲထောင်အိုယိုးများပေါ်တွင်အုတ်ခဲကလေးများစီအီထက်ပြီးတင်ထားသည်ကိုစာဖတ်သူများတွေ့ဘူးမြင်ဘူးကြပါလိမ့်မည်ချော့ချဲဘရေးဟုခေါ်တဲ့အကျဉ်းသားများအိုယိုးကြော်၍ထွက်ပြေးမည်ဆိုလျှင်ရင်းအုတ်ခဲကလေးများဖျို့ဖျဲဖြစ်နေရမှာပေါ့ဟိုတလုံးဒီတလုံးလွင့်စင်ကြနေရမှာပေါ့ဒါကိုလေထောင်အိုယိုးကိုပတ်ပြီးထောင်ဝါရာတွေကိုစစ်ဆေးခံရတယ်။ကောင်းလင်ကောင်းသလိုမကောင်းလင်မကောင်းသလိုထောင်ဖွင့်ထောင်ပိတ်စာအုပ်ထဲတွင်မတန်ရည်ပြီးလက်မှတ်ရေးထိုးစေရတယ်။နောက်တနည်းရင်အုတ်ခဲကလေးများတင်ထားခြင်းအဖြစ်တန်စိတ်ပါသောကြောင့်ဆောင်းစသည်တို့ဖြင့်လှမ်းချွေများထောင်ရိုးလဲစစ်ဆေးပြီးထောင်တွင်လူပေါင်းလဲမင်းညာက
ပိတ်ထားသည့်လူပေါင်းနဲ့ကန့်ညီပြီးဆိုရင်ထောင်ဖွင့်ပေးလိုက်တော့ကောင်းပြီညနေထောင်ပိတ်ချိန်ကြည့်ကြရအောင်ဒါလည်းတကယ်တော့ဘာမှမဟုတ်ပါလူပေါင်းရေတွက်ချင်းသာလင်ဖြစ်ပါတယ်လူပေါင်းရေတွက်တာချင်းတူတူထောင်ဖွင့်တာဝန်နဲ့စာလင်ထောင်ပိတ်တာဝန်ကပို၍ကြီးမားသည်ဟုဆိုရမည်အဘယ်ကြောင့်ဆိုသောအချင်းတော်များတွင်တနေ့ကိုအသွင်းထုတ်လုပ်ငန်းတွေကအလွန်များတယ်ဥပမာနနပိုင်းလူသူတွေလှုပ်ပေးမယ်အင်းရတွင်ထောင်မှုမောင်မှာထောင်ပိုင်ကြီးဥယျာမောင်မောင်ဖြစ်လာခြင်းသည်ခံယူချက်ကလေးတစ်ခုတင်ပြလိုသေးတယ်။ထောင်မှုထောင်ပိုင်တွေကမနက်ပိုင်းမှာကုသိုလ်ရတဲ့လုပ်ကိုလုပ်တယ်။ဘာဖြစ်လို့လဲဆိုတော့ကျင်းသားတွေလူလူတွေကိုလှုပ်ပေးရတာကိုငွေနေများတွင်ငားတွေကိုပဲလွတ်လွတ်ရွှေကုံဖျားချင်းတွင်လှောင်ရင်းထဲထားသောစားကလေးတွေကိုပဲဝယ်လွတ်လွတ်လူတိုင်းလူတိုင်းပြောလေပြောထားရှိကြတယ်။နင့်တခါလို့ငါကိုဘဝစတိုင်းစတိုင်းလှုပ်တဲ့အော်လူဆိုဒီမှာလောဘသားတွေမဟုတ်ပါလားသူကိုတော့ဒီတစ်ခါပဲလွတ်မယ်မိမိကိုကြတော့ဘဝစတိုင်းစတိုင်းလွတ်ရမယ်တဲ့ဘလောက်အတ္တဆန်လိုက်တယ်လဲထားပါတော့လေလူဟာလူပဲမဟုတ်လားရင်းကဲ့သို့လူလူတွေကိုလွတ်ပြီးတော့အမှုစစ်စစ်စဲရုံထွက်တရားခံတွေရှိသေးတယ်မကြမ်းမာ၍စေးယုံပူရသူလည်းရှိကောင်းရှိမည်ထောင်ပြောင်းခြင်းသားများလည်းရှိတယ်ဒါကအထွက်အနှုတ်လက္ခဏာအပေါင်းလက္ခဏာအဝင်ပိုင်းကြတော့အချုပ်ထောင်ကြလူသစ်တွေရောက်လာမယ်။ထောင်ကြီးလင်ကြီးသလိုထောင်ကနန်းထောင်ငယ်လင်ရာကနန်းထောင်ပွင့်သည့်လူဦးရေကြားမှာစွစုပေါင်းကိုလည်းထုံနေဝင်သည်များလူဦးရေကိုပေါင်ရသည့်ကေကနန်းတွေကထွက်သည်များကိုနှုတ်ရလက်သည့်ထုံနေထောင်ပိတ်လူဦးရေစွစုပေါင်းဖြစ်ရမယ်။ရင်းကိစ္စမှာကေကနန်းတွေချ၍တွက်ပြတော့အလွန်လွယ်တယ်။သို့တော်တကယ်တမ်းလက်တွေ့လုပ်ငန်းကြတော့လုံမင်းခက်ခဲလာပါတယ်။ထောင်မှုမောင်တို့ခေကဘယ်ရလိမ့်မလဲထောင်မှုများကိုယ်တိုင်အိတ်ဆောင်တွင်ဝင်ပြီးနှစ်ယောက်တွင်တန်းစီထားသောအကျဉ်းသားများကိုနှစ်ယောက်လေးယောက်ခြောက်ယောက်စသည်အားဖြင့်ရေတွက်ရတယ်တပြူးတလန်းညောင်ကန်ထမ်းဖို့အကျိုးနည်းမရအကျဉ်းသားကတခန်းတခန်းလျင်100ကျော်150နီးပါးရှိတတ်သည်မဟုတ်လားမိမိတယောက်ထဲလည်းမဟုတ်ထုံညာတွင်တာဝန်ယူဆောက်ကြမဲ့ထောင်ဝါရာလည်းပါတယ်နေသမားလည်းပါတယ်လူပေါင်းရတော့မှထုံနေညတော့တာဝန်ယူစောက်ကြကြမယ်ဘာယာစင်းကိုရည်ရွယ်လက်မှတ်ရေးထိုးခဲ့ရတယ်ဥပမာလူပေါင်း140ရှိသည်ဆိုပါတော့135အပေါင်း5ညီမြချင်း140အပေါင်း5မှာထုံနေညအိတ်ခမ်းထဲတွင်အိတ်ဖန်စောက်ကြမိအစင်းသားညာကင်းဆောင်ဘာယာများဖြစ်တယ်ညာဦးပိုင်း6နာရီမှ9နာရီတယောက်9နာရီမှ17နာရီတယောက်ညင်းလေပိုင်း17နာရီမှ1နာရီ1နာရီမှ3နာရီ3နာရီမှမိုးလင်းပိုင်း6နာရီထိတယောက်စီသူကလိုညာဦးပိုင်းနဲ့မိုးလင်းပိုင်းတွင်3နာရီတာဝန်ပေးထား၍လူတိုင်းအိတ်ရှင်တတ်သောညင်းလေပိုင်းတွင်မူ2နာရီသာတာဝန်ပေးထားတယ်ထောင်မှုတယောက်လျင်ထောင်ဖွင့်ထောင်ပိတ်တာဝန်ယူကြသည့်အိတ်ခန်းကလည်းမနေလာပေအင်းစိန်လုံထောင်ကြီးတွင်အဆောင်တစ်ဆောင်လျင်အပေါ်တဲ့လေးခန်းအောက်ထပ်လေးခန်းစုစုပေါင်း၈ခန်းတိတိရှိတယ်။တခန်းလျင်ကျင်းသား100ကျော်ဆိုတော့စုစုပေါင်းကျင်းသား800ကျော်1000နီးပါးတခါတလေတော့လေထောင်ဖွင့်ထောင်ပိတ်အကျဉ်းသားရေတွက်ရာတွင်ထောင်မှုမောင်တို့တွေမှာယွင်တည်းမှာရတာကကျင်းသားများ2ယောက်တွင်တန်းစီထိုင်နေကြတဲ့အခါအကြောင်းမဟုတ်ဝူးတလန်နဲ့ကိစ္စပြီးနိုင်တယ်။အဲ့လိုမဟုတ်ပဲ2ယောက်တွင်မပြည့်၍ပပနေတဲ့ခါသို့မဟုတ်နေတိုင်းမကောင်းတဲ့ကျင်းသားကတုံလုံးလှဲနေတဲ့ခါလူရေတက်ရာတွင်မှားလေမှားထားရှိတတ်တယ်။အဆိုပါအမှားလူပေါင်းစင်းကိုထောင်ပိတ်ဇွဲတွင်ထိုင်နေတဲ့ထောင်ဖွင့်ထောင်ပိတ်အင်ချက်ထောင်မှုတန်သွားပေးတဲ့ခါဘလို့လို့ထောင်ဖွင့်ထောင်ပိတ်လူပေါင်းကိုက်နိုင်တော်မူနည်းလူပေါင်းမကိုက်ဘူးဟေပြန်ရေကြအောင်သွားပေးအောင်နော်အိတ်ခန်းရှစ်ခန်းအပေါ်ရက်အောက်ထက်တက်ချီစင်ကြီးချီတူအောင်လမ်းလျှောက်ပေးအောင်နော်ထောင်ပွင့်ထောင်ပိတ်ဖွဲကိုကျင်းတော်များတွင်ထောင်မူကြီးဖွဲနှင့်ဒုတိယထောင်မူကြီးဖွဲဟူ၍နှစ်ဖွဲခွဲထားတယ်ဒုတိယထောင်မူကြီးဆိုသူမှာလည်းတကယ်တော့ထောင်မူမောင်တို့လိုကျဲတော်ဝင်းတက်ထောင်မူရိုးသာလင်းဖြစ်တယ်သို့တော်လည်းသူကထောင်မူကြီးဖြစ်ကာနီစီနီယာထောင်မူထိုစဉ်ကစီနီယာဂျူနီယာတကယ်ပင်စကားပြောပါတယ်ကျဲတော်ဝင်းထောင်မူကြီးအတူတူအဲ့ဒီဒုတိယထောင်မူကြီးကိုအလိုလိုကြောက်နေရတယ်ဘလောက်ကြောက်တယ်လဲဆိုရင်ထောင်ဖွင့်ထောင်ပိတ်လူပေါင်းဆင်းပေးပြီးမကိုက်ညီ၍
မိမိတာဝန်ယူရတဲ့အဆောင်အားများလူပေါင်းမှပြီဆိုပါကထောင်မှုချင်းချင်းရုံးတင်ခံရတယ်ထူးချေလွာအတောင်းခံရတယ်အေးအေးယူခံရတယ်ရုပ်ဆော့ဆုံးအလွန်သဘောကောင်းတဲ့ဒုတိယထောင်မှုကြီးဖြစ်ပါကလက်ဖက်ရည်တဝိုင်းတိုက်ရတယ်ယခုခေတ်ဝန်တေပဲလောက်တော့မဆိုးရွာလာပါသူကလို့ထောင်ဝင်းထောင်ပိတ်လူပေါင်းရေတက်ရတွင်အေးကြီးလာသည်ဆိုမှတနေ့တနိုင်ထောင်ဦးမောင်တို့ထောင်ဖွင့်ထောင်ဝေးဖွဲမှာအဖွဲ့တာဝန်ခံမစ္စတာအေရီကာစတိုးဟာလူပေါင်းစင်းကိုအချိန်ချင်းပေါင်းလျက်ရှိတယ်။တစ်ချိန်ပေါင်းလိုက်မကိုက်လိုက်နောက်တစ်ချိန်ပြန်ပေါင်းလိုက်မကိုက်လိုက်သူကိုယ်သူစိတ်မချသဖြင့်အနည်းရှိစီနီယာထောင်မှုဦးလုံးဖေကိုအပေါင်းခိုင်းမြန်တယ်။ Yes, one shot အတိတ်ဘယ်မှာတယောက်လိုနေတယ်။နောက်ထပ်ထောင်မှုတယောက်မစ္စတာအင်ဖတ်ပေါင်းမြန်တယ်။ထိုနည်း၎င်းပင်မစ္စတာအေရီကတယောက်လိုနေတယ်ကွာပြန်ရကြပါဦး။ထောင်မောင်တို့အစုအိတ်ဆောင်ဘက်သို့ပြန်လဲခြိတက်ရပြန်ပါတယ်။တဆောင်ချင်းဝင်တခန်းချင်းတန်းစီထိုင်နေတဲ့ကျင်းသားများကိုပြန်၍ရေတွက်ကြရပြန်တယ်။လူပေါင်းကြိုက်ပါတယ်။ပထမကြိမ်ရေတွက်ခဲ့သည့်တိုင်းပင်ထောင်ပိတ်စပွဲပြန်ရောက်တော့မိုးလဲဆုပ်ဆုပ်ချုပ်ခဲ့ပြီ။ထောင်ပိတ်တာဝန်ခံမစ္စတာအေရီဂျီကလည်းမျက်လုံးပြူစားပြူပြီးနေ့စဉ်လူဝင်လူထွက်စဉ်ထောင်ခေါ် Morning Report ကိုပြန်စစ်ကြတယ်။ရင်းစာအုပ်မှာထောင်မှုများကိုယ်တိုင်ရေးသွင်းရသောထောင်ဝင်ထွက်အထက်ကြအကြဆုံးစာအုပ်ဖြစ်တယ်။ထောင်မှုဝရဲ့အကျဉ်းသားဝင်လာရင်အချုပ်လူတစ်လားအချုပ်ဟောင်းလားထောင်ကျလူတစ်လားထောင်ကျဟောင်းရုံးပြန်စေးရုံပြန်လားတခြားထောင်မှာပြောင်းလာတဲ့ထောင်ကျလားအချုပ်လားသို့မဟုတ်တခြားထောင်တို့ဆက်လက်ပြောင်းရွှေ့ရမယ်ထောင်ကျဧည့်သည်လားစသည်အဖြစ်ယောက်ျားမိန်းမပါခွဲကြရေးသွင်းရသောစာအုပ်ဖြစ်တယ်။တော်ယုံတန်ယုံတွေ့ကြုံရှိသောထောင်မှုဆိုလျင်ဤစာအုပ်ကိုမှန်ကန်စွာမရေးသွင်းတတ်ပေရေးတော့ရေးမီသူရေးလိုက်တာကအမှားဆိုလိုသည်မှာလူပေါင်းတော့ကြိုက်ခြင်းကြိုက်မယ်သို့သောအကျဉ်းသားမျိုးစားခွဲစားမရေးတတ်သဖြင့်လာချုပ်စီရင်နှစ်ဝက်ချုပ်စီရင်နှစ်ချုပ်ပြုစုရာတွင်အလွဲလွဲချော်ချော်ဖြစ်သွားနိုင်တယ်ရင်းစာအုပ်ကိုပြန်လည်ပေါင်းနှုတ်လုပ်ကြတော့လဲမှန်ကန်နေတယ်မစ္စတာအေဒီစိတ်မရှိတော့ပေဂိတ်ရစ်ဂျစ်စာတွားယူကွာအေဒီစာအုပ်ကလည်းထောင်ဝင်ထောင်ထွက်အချက်ချာကြသောစာအုပ်ပင်ဖြစ်တယ်။ထောင်မှုဝတွင်အစဉ်မြင်ထားရတယ်။သူကိုတော့ထောင်မှုတွေမကင်တကားတာဝန်ကြထောင်ဝါတာထောင်ချက်ကရေးသွင်းရတယ်။ထောင်ပိုင်ကြီးဥညာမမောင်ဘဲချိန်ဝင်တယ်ဘဲချိန်ထွက်တယ်ထောင်မှုဥလူလာဝင်ချိန်ထွက်ချိန်ထောင်ချက်သာစိန်အဝင်ထွက်ဆော့လို့ဤဌာနမှလက်သမားပေးရန်ဆရာများအဝင်ထွက်စသည်အားဖြင့်အပြည့်စုံရေးသွင်းရသောစာအုပ်ဖြစ်တယ်။အကျဉ်းသားဝင်ထွက်ကိုတော့အမည်နာမနဲ့ရေးရမလို့သို့သောအမျိုးအစားနဲ့လူပေါင်းကိုတော့အတိအကျရေးမှတ်ထားရတယ်။ထောင်မှုများကိုယ်တိုင်ရေးသွင်းလက်မှတ်ထိုးရတဲ့နေ့စဉ်လူဝင်လူထွက်စရင်တိုင်းပင်ဖြစ်ပေတယ်။အင်္ဂလိပ်ဆိုရများအလွန်သေးကြပါရဲ့မသေးကြလည်းမဟုတ်ပါ။ရခင်ကငွေတိုက်များဗန်များတွင်ငွေရေးကြေးကိစ္စသည်လွန်ပင်ရေးကြည့်သလိုအကျဉ်းတော်များတွင်လည်းလူသည်တကယ်အရေးပါလာပါရဲ့။တကယ်တမ်းတွေးကြည့်တော့ငွေရော့လျင်မိမိမှာရှိတဲ့ငွေဖြစ်စိုက်ထည့်နိုင်တော့လေလူရော့လျင်ဘလို့လို့စိုက်မည်နည်းယခုပင်ကြည်ပါအကျဉ်းသားတယောက်ရော့နေပြီဘလို့ဖြည့်တင်ကြမည်နည်းဟုတ်ကဲ့ဆက်လက်ဖော်ပြပေးပါမည်ခမညာနာစင်အားပေးခဲ့တဲ့အတွက်မိတ်ဆွေအားလုံးကိုကျေးဇူးထူးပင်တင်ရှိပါရယ်ခမညာ